mingla ba pi yin prida mya kha nga ah di ni su nay khan twae jano piko da tu ba raw ng yuji myi daw nyu nyoe yi su ya ti ya yi wun ji u te u phit par ya bya su nay mae di kaw chao ya raw jano ngain daw atomic ka pauk go do san su ji ne a mar u wi myo lo thaw da sikaw si ya myi do ta cha de a paw ma a myin paw pay paw le shi mya ma ngain ya ti ya si ni che ni phit par ya bya mingla ba ga de mingla ba sia okay ပါမစောတော့ဒီအများစေဝန်ဆောင်နေတယ်ဗောလေတနေ့ကဒီဒေါက်ဆန်းစုကြည်နဲ့ဦးဝင်းမြင့်ဟိုစစ်ကောက်စီရနေပြီတော့ထောင်တန်းနေချားလိုက်ပါဗျ။ဒီပုံမှာဝေဖန်မှုတွေတော်တော်တွန်းနေပါတယ်။အဲ့ဒီပုံမှာအမြင်ဝင်ဇိုးပြပေးပါ့။ပါမစုံအချက်ကတော့ဒီဒေါက်ဆန်းစုကြည်နဲ့ဒေါက်ဆန်းစုကြည်ဆောင်နိုင်ငံတော်ရဲ့အတိုင်မြောက်အတိုင်ပင်ခံပုဂ္ဂိုလ်ပေါ့နော်။သူနဲ့ကျွန်တော်တို့သမရိုင်းဦးဝင်းမြင့်ဟိုဖမ်းတဲ့အခါမှာဖမ်းစဉ်အချိန်ကကျွန်တော်တို့ဒါတရားဝင်နိုင်ငံတော်ရဲ့အမြင့်ဆုံး ကျွန်တော်တို့ယာရုတွေကိုယာရုတွေကိုယာယူထားတဲ့ပုံစံဖြစ်တာပေါ့နော်ဆိုတော့စပ်ဖန်းတဲ့အခါတော့လည်းဗာပြင့်မှုကြောင်းနဲ့မှကျွန်တော်တို့အာဆွတ်ဆွဲတာမဟုတ်ဘဲနဲ့အာနာသိမ့်လိုက်တာပေါ့အာနာသိမ့်နေလို့နော်ဟိုဆုတ်ပြီးတော့အခါကျတော့ဝင်ဖန်းလိုက်တာပေါ့ပြီးတော့ကျလွတ်တော်ပါတခါလေကျွန်တော်တို့နော်ဒီဖြတ်သိမ်းလိုက်တဲ့အနေအထားဖြစ်တာပေါ့အဲ့တော့ပုံမှန်တော့အချက်ကပြောကျင်တာကဒီအခုဆွတ်ဆွဲထားတဲ့အမှုတွေက မူလရှိရတဲ့အတွက်ကြောင့်တို့သူတို့ကိုဖမ်းဆီးလိုက်တာမဟုတ်ဘူးသူတို့ကိုဖမ်းပြီးတဲ့အခါကျမှအမှုစင်ပြီးတော့သူတို့အပြစ်ပေးဖို့လုပ်တဲ့ကိစ္စတွေဖြစ်တယ်ဒီမူရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုအချက်လက်တွေရှိလို့ဖမ်းတာမဟုတ်ဘဲနဲ့ဖမ်းပြီးတဲ့အခါကျတော့မှတမင်တကာသူတို့ကိုကျွန်တော်တို့ဒီဒီထောင်ချခြင်းတဲ့အတွက်ကြောင့်တို့အမှုတွေစင်ပြီးတော့ဟိုကိုင်ကန်ရှင်ကိုတိုင်နိုင်ကလည်းပဲထဲကမှသူတို့ဖမ်းထားပြီးပြီးတက်တီရရားစเนาะဒီတို့လို့ရှိနေလူသူတို့ဆစ်နေလူတွေကို တို့စစ်ပြေးတဲ့အခါကျတော့မှပုံမှန်တွေအမျိုးမျိုးတက်ပြီးတော့ဆွဆွဲတာဖြစ်တယ်ဒါတောင်မှတကယ်တမ်းကြခိုင်လုံမှုရှိမှုဆိုတာကိုတွေ့ရတာဖြစ်တယ်ဒါကြောင့်မို့လို့ဒီမှုတွေဟာကျွန်တော်တို့ဒီ primary facility လို့ခေါ်တဲ့အမှုဖြစ်အကြောင်းချင်းရမပေါ်ပဲနဲ့တမင်တကာလှုပ်ကြံပြီးတော့ဖန်တဲ့ကိစ္စတွေဖြစ်တယ်အထောက်အထားတွေလည်းခိုင်လုံမှုမရှိဘူးနောက်တစ်ခုကလည်းပဲကျွန်တော်တို့ဒီလိုတည်တည်တွေကိုကျွန်တော်တို့ season စစ်စစ် season တဲ့နေရာမှာလည်းကျွန်တော် due process of law လို့ခေါ်တဲ့ဥပဒေမှာပြဋ္ဌာန်းထားတဲ့ ပြဌန်းချက်တွေနဲ့အငကြီးကျွန်တော်တို့စုံစမ်းစစ်ဆေးတာမျိုးမရှိဘူး။ဥမာသူတို့ကိုတရားဆွဲမယ်ဆိုလို့ရှိရင်ဆန်ရှင်လို့စော်တဲ့ခွင့်ပြုချက်တွေတောင်းဖို့လိုတယ်။ဘာလို့လဲဆိုတော့သူတို့ဒီနိုင်ငံတော်ရဲ့အကြီးရဲ့ဒီထိပ်ပိုင်းပုဂ္ဂိုလ်တွေဖြစ်တဲ့အဲဒီပုအဲ့လိုပုဂ္ဂိုလ်မျိုးတွေကိုတရားဆွဲဖို့ဆိုလို့ရှိရင်ခွင့်ပြုမိကျွန်တော်တို့ရဖို့လိုတယ်။ဒီတိုင်းဆွဲကျင်တိုင်းဆွဲလို့မရအောင်။ဒါတွေလည်းမရှိဘူး။အဲ့တော့ဒီမှုကြီးကစတဲ့ခါကြီးပြက်ပြယ်နေတဲ့အမှုဖြစ်တယ်။ကျွန်တော်တို့ဥပဒေစကားရပြောမယ်ဆိုလို့ရှိရင်ဒီမှုကစတဲ့ခါကြီးကျွန်တော်တို့ဒီပြက်ပြယ်တဲ့ အမှုဖြစ်တဲ့အတွက်ကြောင့်ဒီအမှု rel ကိုအစကတည်းကကြာကြီးခြေဖြတ်ပြရမှာ quest the proceeding လို့ခေါ်ပါတယ်အမှုကိုခြေဖြတ်ပြရမယ့်ကိစ္စဖြစ်ပါတယ်ဒါကြောင့်မို့လို့ဒီမှုတွေကမူလစတင်ဆွဲဆိုစဉ်အချိန်ကတည်းကပဲပြက်ပြယ်နေတဲ့အမှုဖြစ်တယ်ဒီပြက်ပြယ်နေတဲ့အမှုကိုလွှတ်ရမယ့်ဟာကိုမလွှတ်ဘဲနဲ့ပြစ်ဒဏ်ချမှတ်လိုက်ခြင်းဟာတရားဥပဒေရုံးမျိုးကိုလုံးဝမျက်ကွယ်ပြုလိုက်တာဖြစ်တယ်တကယ်ကိုအညိုးနဲ့အာဂါရနဲ့လုံးတဲ့တရားဥပဒေညီဖြစ်တယ်အင်မတန်မှကြက်ပြက်ကြော်ကြတဲ့ တော့တရားยุုန်นี่ဖြစ်တယ်ဆိုတာကျွန်တော်တို့မြန်မာနိုင်ငံနဲ့မကတက္ကပါလုံးမှာရှိပါတယ်ဒါကြောင့်မို့ဒီတက္ကပါလုံးတည်ရတဲ့ကြောင့်မို့လို့ကုလသမဂ္ဂအပါအဝင်တက္ကပါလုံးမှာရှိတဲ့တကယ်ကျွန်တော်တို့ဒီတရားစီရင်ရေးအဲဟိုဒီမိုကရေစီအစိုးရတွေအားလုံးကဒီကိစ္စကြီးပေါ်မှာတော့ဒီလိုပြည်နှင်ချမ်းမတ်ပုံပေါ်မှာဝေဖန်နေတယ်ဆိုတာဟုတ်တွေ့ရမှာဖြစ်ပါဟုတ်ကဲ့ဗျာဟုတ်ကဲ့ဒါအလုံးရောတည်တော်ဗောလေအနာတိတ်ပြီးတော့စီကွန်စီကလွှချင်းတဲ့လို့လုပ်တာဒါပေမဲ့အခုကကျွန်တော်တို့ဒီတလောက်တွင်ဒီဟို ဒီအောင်ရတဲ့မှုမရှိဘူးဆို면သူဖေရဆွဲချက်တွေတင်လာတာအများကြီးအခုပထမတမှုပဲရှိသေးတယ်ဗျနောက်ထပ်တခြားမှုတွေရှိသေးတယ်အဲဘယ်နှခုရှိလဲမသိဘူးအဲ့ဒါလေးရောနည်းနည်းပြောပြနိုင်မလားဘယ်နှခုလောက်ရှိပြီးတော့ဘလောက်လောက်တကယ်လို့သူစကောက်စီဥပဒေရပေါ့ဘလောက်လောက်ချနိုင်လဲလို့လို့ရှင်ရဲ့အာအလုံးပေါင်းကျွန်တော်တို့7ခွရှိတာပေါ့နော်ဒီဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တရားဆွဲဆိုရတဲ့အမှုတွေပေါ့အလုံးစုစုပေါင်းကျွန်တော်တို့ချမယ်ဆိုလို့ရှင်1000ကျော်တယ်ပြည်တန်နေသူတို့စဆုထားတဲ့ပုံမှန်တွေနဲ့သာချမယ်ဆိုလို့ရှင်1500ကျော်ကျွန်တော်တို့ရှိမယ်အတ္တိကကတော့ အခုကျွန်တော်တို့905နဲ့ပတ်သက်ပြောင်းနိုင်ငံတော်ကြီးညူပြောင်းလို့တဲ့ကိစ္စနဲ့ပတ်သက်တဲ့ကိစ္စတွေနောက်တစ်ခုကတော့ကျွန်တော်တို့ဒီကိုဗစ်စီမင်းစီကန်းနဲ့မကပ်ညီဘူးဆိုပြီးတော့ကျွန်တော်တို့လုတ်လုတ်တဲ့ကိစ္စတွေเนาะပြီးတော့ကြတော့ကျွန်တော်တို့အက်ထလိလိုက်စာမှုနဲ့ပတ်သက်တဲ့ကိစ္စတွေပြီးလို့ရှင်အတွင်းကုန်ထုတ်ကုန်နဲ့ပတ်သက်တဲ့ကျွန်တော်တို့ကိစ္စတွေအာဒါတွေအားလုံးဟာကျွန်တော်အကြောင်းအမျိုးမျိုး ਨੇ ပေါ့တစ်ခုမဟုတ်တစ်ခုတစ်ခုမဟုတ်တစ်ခု ਨੇ ကျွန်တော်အကြောင်းအမျိုးမျိုးပြပြီးရခါကြတော့အမှုတွေကိုလည်းပဲခွဲပြေတရားဆက်စွတ်ထားတာဖြစ်ပါတယ် အဲဒါမှမဟုတ်ဦးမဆိုပါတော့ဒီအခုဆိုလို့ရှိရင်ကျွန်တော်တို့ဒီခြားလိုက်တဲ့အမှုဒီမှာဆိုလို့ရှိရင်အပြင်ဘက်မှာထွက်ပြီးတော့ကျွန်တော်တို့ဒီခဲ့လာတဲ့ပါတီရဲ့ကျွန်တော်တို့မဆွေကြီးကျင်းန်းကိုကျွန်တော်တို့လက်ပြနှုတ်ဆက်ပြီလို့ဆိုပြီးတော့ဒါအလုပ်တဲ့ကိစ္စတွေပေါ့ဒါဒါဟာအင်တာနက်မှာပဲဟိုရီစရာကောင်းတဲ့ကိစ္စတွေပေါ့နော်ဒီဥစ္စာကကျွန်တော်တို့ဒီဟိုဥပဒေကိုချိုးဖောက်တဲ့ဆိုရင်တောင်းမှာတရားစွဲရမယ့်ကိစ္စမဟုတ်ဘူးဒါက ကျွန်တော်တို့ဒီစျေးမွေးဝန်ကြီးဌာနကနေပြီးတော့ညှွန်ကြားထားတဲ့ညှွန်ကြားချက်ပဲဖြစ်တယ်ဒါညှွန်ကြားချက်ပဲတော့ချိုးချားနိုင်ငံတွေမှာဆိုလို့ရှိရင်ဒီလိုကိစ္စမျိုးတွေဆိုလို့ရှိရင်ကျွန်တော်တို့တံခွေရိုက်တာပေါ့နော်ဒါမလိုက်နာတဲ့အတွက်ကြောင့်မို့လို့ခုမှဆိုတော့မင်းအောင်လိုင်းကိုတိုင်းကျွန်တော်တို့ဒီရေနုံကရှိနေတယ်ပေါ့နော်ကျွန်တော်မွန်ပြည်နယ်မှာရှိနေတဲ့ကျွန်တော်တို့ပုကြအောင်ဆန်းကျွန်တော်တို့တရားကိုသွားဖြွင့်ဝဲမှာလုပ်တဲ့ခါသူလည်းမတ်မတ်တက်ဘူးပဲအဲဒါဆိုရင်သူလည်းပဲရေးကြွားမှာပေါ့ဆိုလို့ရှိရင်ဥပဒေကနောက်ခုမရှိဘူးတမျိုးပဲကျွန်တော်လောက်ရမယ့်ကိစ္စမျိုးဖြစ်တယ် တို့ရင်းနေမကြီးပဲねတရားစ okay, okay. ီရင်တာဖြစ်နေတယ်ဒါကြောင့်မိ र, ု့လို र, ့ဒီမှုတွေအလုံးဟာလုံးဝကျွန်တော်တို့တရားမျှတမှုမရှိဘဲနဲ့ကျွန်တော်တို့မတရားတဲ့အမှုစင်ထလာပဲဖြစ်တယ်လို့အဲ့လိုပဲကျွန်တော်ပြောခြင်းပါတယ်ဟုတ်ကဲ့ဗျာဟုတ်ကဲ့ဒါမတရားဟိုအနာသိပြီတော့တမင်လှုပ်တဲ့ဆိုတာတော့လူတိုင်းသိတော့ပဲလေကျွန်တော်အယားသားရဲ့အညီမတော့ဒါဘယ်လိုဒီပြဒီဒီစောဂျန်ဘယ်လိုပဲတင်းနေပါလဲအ డిగా ရှင်နေတယ်ဘယ်လိုဥပဒေတရားရုံးမှာဘယ်လိုပဲရင်းဆဲဆိုင်သူတို့ထောင်ချဖို့အတွက်တမင်လှူတာဆိုတော့ အ వల မှာမလုံးနိုင်ဘူးသူတို့လက်တယ်မှာတော့အဲ့တော့ဒီလိုမတရားတဲ့ဥပဒေအောက်မှာတချို့ဝန်ခံတဲ့လူတွေပြောတာဒီလိုမတရားဘူးအားလုံးသိနေတဲ့အောက်မှာတရားရုံးမှာဒီကိစ္စကိုတရားရုံးမှာညင်ဆိုင်ဖို့လိုသေးလားပေါ့တော့ဆန်စဂျီနေတယ်ဘာလို့ဒီကတည်းကလူတို့ချို့လဲအခုလက်နေကတည်းကလွှတ်နေတယ်အယူဂျီဖွယ်ထားတယ်အခုတော့ဆ िस ဆွေပြောကြရတဲ့တိုင်နေပြီဆိုတဲ့ခါကြတော့ဒါကြီးကိုဥပဒေအကြောင်းအရအရင်ဆိုင်ဖို့လိုသေးလားဒါမှမပါလဲမခံဘူးသူပြီးတော့ဟို လုံးဝမကောင်ဘူးလားလို့အမြင်လဲရှိတယ်ပြီဥပဒေသမားတရားနေနေအဲ့ဒါကြဘယ်လိုမြင်လဲပရမသုံချက်ကတော့ကျွန်တော်တို့ဒီကိုမှာရှိထားတဲ့ political world ပေါ့ကိုနိုင်ငံရေးအရဒီအမှုကိုဘယ်လိုသုံးချမလဲဆိုတာကအရေးကြီးတယ်ဘာနဲ့ဆုံးဖြတ်မလဲဆိုတာကခုနပြောသလိုကျွန်တော်ဘာမှမလုပ်ဘူးကြိုက်တဲ့အမိန့်ချဆိုရဲပဲလွတ်လွတ်ရတာပဲဒါပေမဲ့လူတိုင်းကလူတွေကမသိမှုလဲဆိုလို့ရှိရင်အဲ့ဘာကိုဟိုမသိမှုတက်ဆိုလို့ရှိရင်ဒီမှုတွေကဘယ်လိုဖြစ်ပြီးတော့ကျွန်တော်တို့ အာတရားစနေတာလေတကယ်ပြောမယ်ဆိုလို့ရဟုတ်တဲ့အတွက်ကြောင့်မလို့သူရင်ဆိုင်ရလို့လားဆိုတဲ့ question တစ်ခုကမိခွန်းတစ်ခုကထပ်ပြီးတော့ဖြေရမှာဖြစ်ပါတယ်အဲ့တော့ဒီမှုတွေဟာမဟုတ်ဘူးဆိုတာပြောဖို့အတွက်ကတော့ရင်ဆိုင်ရမှာဖြစ်တယ်အဲ့တော့ရင်ဆိုင်ပြီးတော့နိုင်ငံရေးအရကျွန်တော်တို့ခံယူချက်ကဘာလဲဆိုတော့ကြတော့ဒီလိုမတရားတဲ့အမှုတွေကဒီလိုနိုင်ငံတော်ရဲ့အကြီးမားဆုံးပုံစံတွေအမြင့်ဆုံးပုံစံတွေကိုတောင်းမှဒီလိုအမှုဆင်နေဆိုရင်တဲ့တဲ့ဟာတွေက စင်းနာတာကြည့်ပြီးတော့တနိုင်ငံလုံးမှာဒီလိုမှုစင်ပြီးလှုပ်နေတယ်ဆိုတာကိုနိုင်ငံကတီးဖို့လိုတယ်ကဘာကတီးဖို့လိုတယ်။တော့ဒါကြောင့်မလို့အရင်တုန်းကဆိုလို့ရှင်ကျွန်တော်ချူဘာမှာဖီဒဲကက်စတိုရိုလိုလည်းဒီတိုင်းပဲ။ဘာကြောင့်မလို့သူအမှုကျွန်တော်တို့အရင်ဆိုင်ခဲ့ရတယ်လေ။ကဘာကျော်တရားခွင့်လျှောက်လဲချက်တည်းဆိုတာဒါမျိုးတွေပြောတာပဲ။ဒီမှာလည်းပဲကျွန်တော်တို့ဒါတွေကကဘာကနေမှတ်တမ်းပြုတ်ထားဖို့လိုတယ်။ကျွန်တော်ဒီဥစ္စာတို့ရေးရေးရင်းရင်းနဲ့ကျွန်တော်ရင်ဆိုင်တိုင်းအဖြစ်မြန်မာနိုင်ငံရဲ့တရားစီရင်ရေးကဘလောက်တောင်ပြတ်စင်းနေပြီလဲဆိုတာကိုပြကျင်တာဖြစ်တယ်။ တော်တော်တောင်းမှကျွန်တော်တို့စစ်အာဏာရှင်တွေအောက်မှာသူရဲ့အလိုကျလုပ်နေရတာလေဆိုတာပြကျင်တာဖြစ်တဲ့အခုအမှုနှမှုဇလုံးပါအောင်ပြန်ကြည့်မယ်ဆိုလို့ရှင်ကျွန်တော်တို့နိုင်ငံတော်ရဲ့အမြင့်ဆုံးကဘာကလည်းအလေးစားပြီးတိမှတ်ဖြူထားတဲ့ပုဂ္ဂိုလ်မျိုးတောင်းမှမဟုတ်မတရားဆွဆဲပြီးတော့နော်ခန်းစီထောင်ချရတယ်ဆိုလို့ရှင်မြန်မာနိုင်ငံတော်ကားလုံးမှာခံစားနေရတဲ့လူတွေရဲ့ကိုစားနော်ကျွန်တော်တယောက်ချင်းစီကတို့တွေကနော်တယောက်ချင်းစီပြောဖို့အခွင့်အလမ်းမရှိဘူးအခုကတော့နော် အလုံးရဲ့ကိုစားသူတို့သူတို့ကနေပြီးတော့ဒါပြောနိုင်ဖို့အတွက်ဆုံးဖြတ်ချက်ချပြီးတော့အဲ့လိုဆုံးဖြတ်ချက်ခံရမှာမနဲ့ချပြီးတော့အမှုဟိုရင်ဆိုင်တာဖြစ်တယ်အမင်းကတော့သူတို့ကိုပြစ်ဒဏ်ချမဲ့ဆိုတာတည်ပြီးသားပဲသူတို့ကအတဏခန္ဓာမဟုတ်ဘူးဒီဥစ္စာသူတို့ကပြန်ပြီးတော့ challenge ထောက်တာ attack ထောက်တာဒီစစ်အစိုးရရဲ့လွှတ်ဆောင်ချက်တွေကဘယ်လောက်ကြီးမှားရနေလဲဆိုတာပြကြင်နေတော်ကြောင့်မဟုတ်လောက်တာလို့ကျွန်တော်နားလဲပါတယ်တော်ကြောင့်မတော်ဆန်းစွတ်ကြီးအားလည်းပဲပြောပါတယ်သူတို့ရဲ့ဆွတ်ဆွဲချက်တွေကဘာမှကိုကျွန်တော်တို့ အဲ့အခြေမျက်မရှိဘူးဘာမှတော့တုံးစားလို့မရတဲ့ကိစ္စတွေဆိုတော့အဲ့စကားတခွနဲ့ကိုကကျွန်တော်တို့ကဘာကနော်ကဘာကသိသွားတဲ့ကျွန်တော်တို့အနေထားဖြစ်ပါတယ်သူရပြောပြချင်စကားတခွနဲ့ကိုကပဲတကမာလုံးသိသွားတဲ့ဟာကဒီလိုအခွင့်အရေးမျိုးကအမှုကိုယင်ဆိုင်မှပြောလို့ရတဲ့အနေထားပါအမှုကိုယင်မဆိုင်မင်းနဲ့ဆိုပြောလို့မရတဲ့အနေထားဖြစ်တယ်ဒါကြောင့်မို့လို့တို့တို့ဒီနော်ဒီအမှုတွေကိုယင်ဆိုင်တဲ့နေရာမှာနော်လွတ်ဖို့အတွက်အဓိကပြောနေမှာပြောမှလည်းမဟုတ်ဘူးနော်ဒီအမှု ਨੇ ပတ်သက်ပြီးဘလောက်အမြင့်ချက်မဲ့ဆိုရတယ်ပဲကျွန်တော်တို့ တို့ခံမှန်းလို့ရထားပြီဒါဖြစ်တယ်ဒါပေမဲ့လို့လည်းပဲတိုင်းပြည်အတွက်ခေါင်းဆောင်တယောက်အနေနဲ့လှုပ်တင်လှုပ်ထိုက်တဲ့ဟာကိုတိုင်းပြည်ကိုစားလို့တည်းတယ်လို့ကျွန်တော်အဲ့လိုနားလဲပါ